真的是罗布舍的飞机啊，他们舍的把毛包，啊，那是呀，他们舍呀高，对吧？包包到了，走走恰恰，对着包里，包成了皮包的，舍的飞机，包包拿来，对着包买了。In cano lady, lady do nghe chia, nghe chia do chong khúc do thon sen do mu yua, di de kha yua de mu, chu bi ong chu, di lo di de bong thu yua. In gan su da ga, in gan vi du da ga ma, xia do phya ji phit ba.Lady sudah kata Lady siaruf ya jip siapa? Ngeja sudah kata Ngejun siaruf ya jip siapa? Jangku sudah kata Jangman siaruf ya jip siapa? Tonsin sudah kata Sonos siaruf ya jip siapa? Muya sudah kata Puduyari Jezulosi Agama Anida Mogu siaruf ya jip siapa?不对呀，那个下头下机，领导们不是将来这么细的，太多了。我的下头嘛喂，刚到超市那库，得过了。今日多些，那个麻烦你的，我不下头下机，我不没有。明来带几对。金巴格，丁娘子，可能也得听，得也是看我几句吧。都是看我几句，阳光有，我不把他拿回家去嘛。干嘛他拿十里呀？是啊咯，乌山那里的，他妈十里呀，心中也干。干嘛他拿十里呀？是啊咯，皮，地母皮咯，金巴的，是看我几句吧。乌山旁边的。Semian nabah, aku lakukan yang perlu ya dek semian tak. Aku lagi mahu naji mah, acuh lo sahmi dek. Ui mula semian cipta. Di mana ada yang tahu bila sumpong bui ni dek semian kalau. Kamatan asli ya siapa? Usang lah diri.现在也是白。我问句话，你为嘛的呢？道理，地理吧的。有呀，第二问题啊，都加工都有呀，阿哈拉都上不得，上不呀，变心的了，是吧？好。你也来了，你们来带几斤金巴来？今年你看你，那天底下是看不见的，底下问底下偷家的，有没？都要敲碎，啊呜！
အယုအဟာရမသုံးဆောင်ဘူး၄နိုင်ခွဲမှာ၅နိုင်ခွဲထိဝိပဿနာတရားများရှုမှတ်ပွားများအထုတ်လို့ကြတာဖြစ်ပါလေဆရာဖျားကြီးတီထောင်တော်မူခဲ့တယ်မဘုဘုဘဒနာမင်္ဂလာတက်ကြီးဟာတရားဝင်တရားထုတ်ကြပုံကောယောဂီများနဲ့အထူးပဲကြီးညိုပဲရှိလာပါတယ်ကျေးဇူးတော်ရှင်မဘုဆရာတော်ဖျားကြီးကလည်းငါကြီးတပည့်တကာကမှလည်းငါကြီးအဆုံးအမအတိုင်းဝိပဿနာတရားများကိုစွမှတ်ပွားများအထုတ်နေကြပြီလေ။ဝမ်းမြောက်သူမောတာရုခောပြီတော့ဆရာတော်ဖျားကြီးနှစ်သက်တော်မူနေပါပခုဘုရားရဲ့ဘုံတော်ကတော့မင်္ဂလာတိုက်တရားဟောဓမ္မယုံကြီးအတွင်းမှာပူဇော်ထားတဲ့ဘုဟုဆရာတော်ဘုရားကြီးရဲ့ဘုံတော်ဖြစ်ပါတယ်တရားဝင်တရားထုတ်တော်မူကြကုန်သောယောဂီသူတော်စင်သူတော်ကောင်းပေါင်းတို့အာယုဟာရသုံးဆောင်မှုအတွက်ပိစောကနာဆင်းခြင်းပြုလို့လူရှင်လူမများအားမေတ္တာဘာဝနာများပွားများနေကြတာဖြစ်ပါလေကိုယ်လိုရောကောင်းတရားတွေအကျင့်ကြံကြိုးဖို့ပွားများအားထုတ်နေတယ်တိလသမารီပညာဆိုတဲ့အကျင့်မြတ်သိက္ခာ၃ပါးပြည့်စုံကြိုးစားနေယောဂီသူတော်စင်သူတော်ကောင်းပေါင်းတို့အာယုံဆန်းနေဆန်းအချိုးဘွဲပြောရည်စသည်လူတန်းတော်လူရှင်လူမပေါင်းတော့ပါလေပဲအနုတ္တရပုံများခေတ္တံလောကကကောင်းမှုဒီဟုသောမျိုးစိတ်စိုက်ပျိုးကျဲချာရလေယာမြေပေါင်းတစ်ခွေဖြစ်တဲ့ယောဂီသူတော်စင်သူတော်ကောင်းပေါင်းလို့ရတိလသမารီပညာဒီဟုသောမြေကောင်းပေါ်မှာမိမိရဲ့ဓမ္မလက်ထတရားသဖြင့်ရအပ်တော်ကာဏဝိရိယတရားသုံးပါးတို့ဖြင့်ရှာဖွေစူးစောင်းလို့တရားသဖြင့်ရအပ်တော်အလိုဝတ္ထုမျိုးစီတွေစိုက်ပျိုးချက်ချနေတာဟာ
မတန်မှကြီးမြတ်တဲ့အကျိုးတွေကိုရစေတာဖြစ်ပါတယ်ကုလသူတော်စေတော်ကောင်းများကိုစံပေါ်စေအဟာရများလူတိုင်းရတာရရရချင်းမှာလူတို့လိုမဟုတ်ဘူးဒါမှရာဂကိညုံဒေါသကိညုံမောဟကိညုံအကျင့်နေဘူးကျင့်ကြံကြိုးကိုဟောမြအာထုတ်နေတယ်ယောဂီသူတော်စင်သူတော်ကောင်းများကိုလူတိုင်းရတဲ့အတွက်အာဘလမဟာနိဒန်ကကြီးမြတ်တဲ့အကျိုးတရားများကိုရရှိစေမှာဖြစ်ပါတယ်တော်ပြီများအာဟာရသုံးဆောင်ရမှာတတိလည်းမလို့ကြစီဘူးကမ္မထာနာစရိယဆရာတော်ဥစ္စနာတိကိုယ်တိုင်ဆောက်ဆောက်တတိပေးနေတာဖြစ်ပါတယ Thank you.
ယုတ်တေကိုမထုတ်ပါဘူးနော်ကဲတယုတ်တေကိုလုံးကြပါလို့ဆိုတော့ဥဒ္ဒပရမကိရတာကိုသုံးပါကိရတာကိုဒီသုံးပါရှိတယ်လေဒီလာရှာသင်္ခါတနပါးလဲမှာပဲရှာရမယ်နော်ဘုရားဘုကိရတာကိုဘယ်နှပါးရှိရဲ့သုံးပါပါဘုရားတကယ်မှာဖြစ်တာလဲပြီတော့ဒါကြောင့်ဘာလဲဆက်ကြလို့ဒါမှမဟုတ်ရှားတယ်ရှင်ပါရဲ့ပါရဲ့ဆရာတို့ကဘုရားအောင်လိုက်ရှားဆိုရင်ရမှာပေါ့ဘုရားသင်္ခုဒ္ဒစ္စဆိုတဲ့နေရာမှာဌိနာနဲ့ဥဒ္ဒစ္စနှစ်ပုတ်ဆက်ထားတယ်လို့ဒီလိုမှာနော်ပေါက်တဲ့အခါကျတော့ဌိနာတဘုံဥဒ္ဒစ္စတဘုံဒီလိုပဲပေါက်ပါဒိဋ္ဌိဝိသိဒိဋ္ဌိဝိသိဌိနုဒ္ဒစ္စဌိနုဒ္ဒစ္စသာဟိရိကသာဟိရိကလွတ်တတ်စေဖြာလွတ်တတ်စေဖြာသာဟိရိကသာဟိရိကလွတ်တတ်စေဖြာသောတောအဟိသောအဟိသောတယုတ်တိလေတာတယုတ်တိလေတာပေါင်း၍ချောအဟိသောတယုတ်တိလေတာတယုတ်တိလေတာပေါင်း၍ချောအဟိသောတယုတ်တိလေတာတယုတ်တိလေတာလောကဒေါသလောကဒေါသမောဟမာနာကုမြင်တွေ့ရတာကတော့ဘောဘုံမျိုးမင်္ဂလာတိုက်ကြီးအတွင်းကျင့်ပါအပ်သောသင်ညာတွင်ခொနည်းရဲ့ဒိဋ္ဌံတရားစက္ကံဘွေကြီးမှရံမျိုးမောဘုံဝိပဒနာအဖွဲ့ချုပ်ကြီးကမ္မထာနာစရိယဆရာတော်ဥစ္စနာသူကြီးမနေ့ပိုင်းပဋိစ္စသမုပ္ပါဒ်သင်္နန်းတရားဟောကြားနေတာဖြစ်ပါတယ်ခုမြင်တွေ့ရတာကတော့ဘောဘုံမြို့မင်္ဂလာတိုက်ကြီးအတွင်ကျင်းပါတဲ့ခொနည်းရဒိဋ္ဌံတရားစခန်းပွဲကြီးဘုရားဆက်ဆောင်ရွက်နေကြတယ်စုံစမ်းရန်ဌာနဖြစ်ပါတယ်ဘုရားဆက်ဆောင်ရွက်နေကြတယ်တန်ကတော့ရှင်မြတ်များဖြစ်ပါတယ်တရားဝင်တရားထုတ်တော်မူကြကုန်သောယောဂီသူတော်စင်သူတော်ကောင်းများနေစွာအဟာရများသုံးဆောင်မှုအတွက်ဝေယဝိသအမှုဆောင်များကဆောင်ပွဲများပြင်ဆင်နေကြတာဖြစ်ပါလေThank you.
နေစာဖုံးပြရန်အတွက်တရားဝင်တရားထုတ်တော်မူကြကုန်သောတန်ခါတော်ရှင်မြတ်များမှဦးဆောင်ပြီးတော့ဘောဇနာဆောင်သူကြွလန်းလာကြတဲ့ကြွလန်းလာကြတာဖြစ်ပါလေဘုရားမြို့သူမြို့သားများဟာအမှန်တမ်းမှာစေရနာတရားတရားထက်သန်လာပါလေအခုစခန်းဝကြီးပြန်ပါလေပဲအာယုဇွန်လူတန်းနဲ့အလှရှင်များနေဇွန်လူတန်းနဲ့အလှရှင်များအချိုးဝဲလူတန်းနဲ့အလှရှင်များဖြောရီလူတန်းနဲ့အလှရှင်များရအောင်ရှိအောင်ရလက်မရှိပြည့်ပြည့်နေပါလေတရားဝင်တရားထုတ်တဲ့ယောဂီများလည်းအလုံးမင်းများပြားလာပါလေဉာဏ်ယောဂီမြေတယောဂီမြေသမီးယောဂီအလုံးစုစုပေါင်း360ဆိုရှိဒီစကံပေါ်ကြီးညနေပိုင်းတရားဝဲညနေပိုင်းတရားဝဲညနေပိုင်းတရားဝဲများပါလေမဟုတ်မျိုးသူမျိုးသားများဟာဆရာတော်ဘုရားကြီးရဲ့တပည့်တော်ဝကများပိဒါဆိုတရားဓမ္မအထူးပဲလူလာကြပြီးတော့လာရောက်နာကြကြတဲ့တရားနာပိတ္တများဓမ္မယုံကြီးမဆန့်ခဏချုပ်ဒီမှာလမ်းမပေါ်ဒီမှာပါအကုန်လုံးလာရောက်ပြီးတော့တရားဘာဝနာများကိုနာကြကြThank you.
ဒေဇာဟာရမြတ်သုံးဆောင်မှုအတွက်ဘောဇနာဆောင်သူတတိပဌာန်တရားလက်ခံထားပြီးတွာလန်းသွားနေကြတာဖြစ်ပါလေ။ယဝန်ဒီတရားထုတ်တဲ့ယောဂီများအလုံးမင်းများများလုံးတော်ချင်းယူပြီးတော့ဟာရသုံးဆောင်တို့အတွက်စောင့်ဆိုင်ကခုမြင်တွေ့ရတာကတော့တရားဝင်တရားထုတ်တော်မူကြကုန်သောတန်ဃာတော်ရှင်မြတ်များနှင့်ယောဂီသူတော်စင်သူတော်ကောင်းပေါင်းတို့သူတော်ကောင်းတရားတွေငါကြပွားများအားထုတ်နိုင်စေရန်အကျိုးပါနေစွာအာရမြကိုဖုံးပေးသုံးဆောင်နေကြတာဖြစ်ပါလေဒီဘုရားတရားလက်ခံထားပြီးတော့ခုလိုဟာရမြသုံးဆောင်ပြီးတော့နေတာကိုမြင်တွေ့ရတယ်အလူဒါယကအလူဒါယကမအပေါင်းဘုရားကောင်းတို့ဟာလည်းပဲတရားတရားတူဝဝရာဖြစ်ပါတယ်
ကိုမြင်တွေ့ရတာကတော့တရားဝင်တရားထုတ်တို့ဘုရားကံတော်ယောဂီတော်စင်တော်ကောင်းတို့အာဟာရသုံးဆောင်ရတယ်တတိမလွတ်ကြစီဘူးကမ္မထာနာစရိယာဆရာတော်ဥစ္စန္ဒတတိကိုရော်ရိုင်ဆောက်ဆောက်ပတိတိနေတာဖြစ်ပါလေ산사시도아하라로랍바예신비주진가도송나못바구라방디야리나자보냐아톱회지진조마도송비외바이소레신예구뷰비로여기냐뜨디비단디야네희비지내자하라သုံးဆောင်နေကြတာဖြစ်ပါတယ်ကျင်ညိုတတ်တာပေါများနိုင်ကြပါသည်ခုမြင်တွေ့ရတာကတော့ကမ္မသန္တာစရိယကမ္မထန္တာစရိယဆရာတော်ဘုရားအလူတကာသုမာများကသံသင်္ကန်းကြောင့်စီပစ္စည်းလေးပါလို့ဘဝကမ္မအလူတော်ငွေများစက္ကလူတန်းနေကြတာဖြစ်ပါလေ
င်္ဂတလေးမှာပါဗျာနိဗ္ဗာန်တပစ္စည်းဟောတူပါဗျာဆောင်ရည်နေကြတယ်ဘုရားဝိဆတ်အမှုဆောင်များဖြစ်ပါတယ်
နဂုလာမာတာနဂုလာသီတာမိဟောင်းဘဟောင်းသီဟောင်းမြူဟောင်းဘာလောတရားနာပရိစ္ဆာအပေါင်းတော်ကောင်းတို့အားသူရှင်များယံမိခင်များပတိစ္ဆသမုပ္ပသစ္စာလေးပါးမူခေတာပြီးတော့အတူအပြီးဘုဒ္ဓါနုဂတိဘာဝနာတရားတော်နဲ့ကျေးဇူးပြုပါလိမ့်မယ်ဒီဘုဒ္ဓါနုဂတိဘာဝနာတရားတော်နဲ့ဒီလိုမှာဖြစ်ပါလေဗုဒ္ဓလောကကြီးဆိုတဲ့တရားကိုဗုဒ္ဓဘာသာမြန်မာလူမျိုးတွေကလေးလူကြီးအကုန်လုံးပွားများကြပွားများပြီးပွားများများတော့လေဒီစနစ်တရားပွားတတ်ကြရဲ့လားလို့တွေးရင်တော့ကျွန်မဲတော့မှာပဲဗုဒ္ဓလောကကြီးဘာဝနာတရားနဲ့ဆွေးနွေးကြည့်လို့ဗုဒ္ဓလောကကြီးဆိုတဲ့တရားအမှန်တရားသောအလိပင်ဒီမှာပါတယ်။ဘုရားလူတိတရားမြေမပေါ်များအထုလို့ဆို။ပြစ္ဆောဘာမာလေးကြာသေးတဲ့ဝိသတ်ဖြစ်ကုန်သောဘေးကံဉာဏ်တို့အန္တရာယ်ဝဝ။အမိဋ္ဌဗလာမာမယတိပြင်းပါပြည့်စင်နေပါ။ပြင်းပါပြည့်စင်လွတ်လပ်ခြင်းပါ။အောင်းလို့ချမ်းသာပြာပြာဒီလိုလေးပဲရရှိခြင်းပါလေ။တန်ရာပါလေးနဲ့ဥဒိဋ္ဌာတိဒီကျဆက်ရှိတဲ့ဒီရုက္ခလေးမှာသူပြင်းပြီးတော့ဒိဋ္ဌိပုံဉာဏ်နိဗ္ဗာန်ရှိသူတော့ချမ်းသာချမ်းသာမြတ်ကိုရစေနိုင်ပါလေ။အဲဒါလို့ဘုရားတော်သတိပြရားခလေးလူကြီးကလုံးပွားနေကြတော့၄စနစ်တကျပွားများတကျဒီလိုအတွေ့ဘုရားတော်သတိဘာဝနာတရားနဲ့ကျေးဇူးပြုပါမယ်။ဒါတော့ဘုရားတော်ဆင်ရနာမတိလလေးလုံးလုံးအောင်ဆောက်တည်လိုက်ပါ။ဓာတိလလုံးလုံးအောင်ဆောက်တည်ရမယ်။နာမတိလဆိုတာလည်းအောက်တစ်ပိုင်းချအလူဆုံးအဖြစ်ပြောတာပါ။ဒုရဂါရကမဒီမှာ၅ပါး၊၈ပါး၊၉ပါး၊၁၀ပါးပြီအောင်ဆောက်တည်ဖို့ရှိပါလား။၁၀ပါးပြီအောင်ဆောက်တည်ပါလား။လက်မဝေးထားတဲ့လက်ကောင်းလက်ကောင်းကိုကျန်နေတဲ့ဟုတ်လက်မဝေးထားလဲလက်မဆွတ်ထားလဲအဲ့ဒါတွေအကုန်လုံးပြုပြီးတော့ဒီဘုံပေါ်မှာလာပေါ်မှာဟမ်ဘုံလုံးပြုပြီးတော့ဘုံပေါ်မှာလာပြီးတော့ပုံရမယ်ဇေဘတိလာဆိုတာရှင်မွေမကင်ရဘူးအဲ့ဒါတွေပြုပြီးမှပေးလို့ရပါဟုတ်တော့လားဇေဘတိလာဆောက်ပြထားပါလားလေသာဘီလေသာဘီအိမ်မဟုတ်တော့ဘူးလေဟဲ့အိမ်မဟုတ်တော့ဘူးဟာတော့ပါလေဒီကားရှိတာတော့ပြန်ပြီဒီရစေဘာဒီရနဲ့ပတန်၅ပါး၈ပါးလောက်နဲ့ပဲစီကြပြီးတော့အဲတော့၅ပါးဒီလာဩတိပိုက်ကလူဆိုအပ်ပြီဘုရားရှိတော်မှာမှာဖြစ်စေတရားတော်ရှိမှာမှာဖြစ်စေနာကြီးတဲ့အခါတရားနာတရားရဝတရားထုတ်တော်မူကြတဲ့ယောဂီပေါင်းတော်ကောင်းမှုရအထုတ်မှုအတွက်အချိန်စရာကိုဣဒ္ဓကြီးရဲ့အဝမှာပြခါလာဖြစ်ပါတယ်တရားနာတရားထုတ်တော်မူကြကုန်သောယောဂီတော်ကောင်းမှုရဝဲပြီလို့